to the Voice of America in Burmese. Mingla nyaja ma to ta shin nya shin. VOA American tan yan 2018 khu ne August 9 ye cha da ri ni nya bai VOA Myanmar ba da si sin ni go American Pyeong su myo ro Washington DC ga ni 9m 25-32-51 ne 9m 190 ru ga ni dai yai thau twin ni ba bi shin.ဒီကနေ့ညပိုင်းစီစဉ်တွေကိုကျွန်မအများသူစင်အောင်ကတာဝန်တင်ဆက်ပေးပါမယ်။ကျွန်တော်အောင်လင်းဦးပါ။ဒီညနားဆင်မဲ့သတင်းတွေထဲမှာတော့ဇင်ဘာဝေတိုက်ခိုက်နိုင်ငံရေးသမားတန်တန်ပီတီဟာအင်းနီရှင်ဇမ်ဘီယာမှာခလုံးဝင်းရောက်ချိုးပန်းခဲ့ပေမဲ့ငင်းပယ်ခံရပြီးနေရာပြန်ဖို့ခံရပါတယ်။အင်ဒိုနီးရှားနိုင်ငံလွန်ဘော့ကျွန်းနဲ့ကပ်ရက်ရှိနေတဲ့ဘာလီကျွန်းမှာပြင်းထန်6.2ရေငရင်တစ်ခုဒီနေ့ထပ်ထုတ်ပြည့်အတွက်ထိတ်တလန့်ဖြစ်ကြပါတယ်။ဒီလိုထိတ်တန့်ရောက်နိုင်ငံတကာနဲ့ဒေသရင်းသတင်းတွေကိုကိုစော်ဝင်းလိုင်နဲ့အတူကြီးညာပေးသွားမှာပါ။ဟုတ်ကဲ့ပါရှင်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေအပြီးနောက်ဆင်ရမှာကတော့မြန်မာစိုးရွားကရခိုင်ပြည်နယ်မြောက်ပိုင်းကအခြေအနေတွေကိုကွင်းဆင်းဆောင်ရွက်နိုင်ဖို့အတွက်ကုလသမဂ္ဂဌာနဆိုင်ရာဝန်ထမ်းတွေကိုကြီးရွာပေါင်း23ရွာကိုခရီးသွားလာခွင့်ပြုလိုက်ပြီးဖြစ်ပါတယ်။ပထမဆုံးကလုပ်မှာတော့ဒီကွင်းဆင်းဆစ်ဆီးတဲ့လုပ်ငန်းရှင်တွေနဲ့ကျွန်တော်တို့စမယ်။အဲကြီးရွာအုပ်စု23စုပေါ့နော်။ဒီ23စုမှာကျွန်တော်နိုင်ငံရေးဝန်ကြီးဌာနနိုင်ငံရေးရာဌာနညွှန်ကြားမှုချုပ်ဦးစိုးဟန်ပြောသွားတာပါ။အပြည့်အစုံကိုနောက်ပိုင်းမှနားဆင်ရပါမယ်။ဒီသတင်းနဲ့အတူနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့ဒေသခံတွေဒီကနေ့မကွေးတိုင်းဒေသကြီးပခုတ်ကူမြို့နယ်6ခန့်ကြီးရွာမှာတွေ့ဆုံဆွေးနွေးတဲ့အကြောင်းနဲ့အခြားစိတ်ဝင်စားဖွယ်သတင်းဟာတွေကိုလည်းတင်ဆက်ပေးသွားပါမယ်။အပတ်စဉ်ကဏ္ဍတွေမှာတော့ကျန်းမာရေးကဏ္ဍဦးအောင်ခင်ရဲ့မြမရေးတုံးသက်ချက်နဲ့တိုင်းရင်းသတင်းမှာကဏ္ဍတွေကိုတင်ဆက်ပေးပါမယ်။ဒီလိုသတင်းဆောင်မတွေမတိုင်ခင်အခုရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့ကိုဇော်ဝင်းလိုင်တို့ကကြီးညာပေးကြပါဦးရှင်။ဇင်ဘာဝေနိုင်ငံကတိုက်ခိုက်နိုင်ငံရေးသမားတန်တိုင်ပီတီဟာအင်းနီချင်းဇမ်ဘီယာနိုင်ငံမှာခလုံးဝင်းရောက်ချိုးပန်းခဲ့ပေမဲ့ငင်းပယ်ခံခဲ့ရပြီးတဲ့နောက်နေရက်ပြန်ဖို့ခံရတဲ့အကြောင်းအကျိုးဆောင်ရှင်တွေကပြောပါတယ်။နေရက်ပြန်မဖို့တရားရုံးအမိန့်ကိုဂရုမစိုက်ပဲဇင်ဘာဝေရဲတွေထံပြန်လည်လွှတ်ပြောင်းပေးလိုက်တာဖြစ်ကြောင်းလဲအကျိုးဆောင်ရှင်တွေတူဖြစ်တဲ့ဂီလဘတ်ဖေကပြောခဲ့တာပါ။ဇမ်ဘီယာနိုင်ငံကခလုံးဝင်းပေးဖို့ငြင်းဆန်ပြီးနေရက်ပြန်ဖို့ဆုံးဖြတ်တဲ့သတင်းတွေပေါ်အလွန်အမင်းစိုးရိမ်ကြောင်းနဲ့နိုင်ငံတကာဥပဒေကိုကြီးလေးတဲ့ချိုးဖောက်မှုတရားဖြစ်တဲ့အကြောင်းလဲဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးယုံကလည်းဒီနေ့ပဲကြေညာချက်တစ်စောင်ထုတ်ပြန်ပြောဆိုလိုက်ပါတယ်။နေရက်ပြန်ဖို့ခံခဲ့ရတဲ့ PTR ပြီးခဲ့တဲ့သတင်းပတ်တဲ့ဇင်ဘာဝေနိုင်ငံကသမ္မတရွေးကောက်ပွဲနောက်ပိုင်းသွေးထွက်တန်ရုံပြပကတိဖြစ်ပေါ်ရမှာစူပေါ်အောင်လှုပ်ဆောင်မှုနဲ့ရဲကအလို့ရှိနေတဲ့အတိုက်ခံဒီမိုကရေစီပြောင်းလဲရေးလှုပ်ရှားမှု MTC ပါတီဝင်9ဦးတည်းကတူဦးလည်းဖြစ်ပါတယ်။ MTC ပါတီနဲ့ထောက်ခံသူတွေကတော့ရွေးကောက်ပွဲမှာသမ္မတ MSN မန္တန်ကကိုအနိုင်ရအောင်မဲလိန်ခဲ့တယ်လို့ဆွဆွဲထားတာပါ။တိုက်ခိုက်နိုင်ငံရေးသမား PTR သမ္မတကရွေးကောက်ပွဲမှာအနိုင်ရကြောင်းမချင်ညာခင်ရက်မှာပဲ MTC ပါတီခေါင်းဆောင်နယ်စင်ချမီစာဇူလန်လ30ရွေးကောက်ပွဲမှာအနိုင်ရကြောင်းဒင်းစာရှင်းလင်းပွဲတစ်ခုကျင်းပပြီးချင်ညာခဲ့တဲ့သူလည်းဖြစ်ပါရဲ့ဖြစ်တဲ့မှာရှိနေတဲ့ရုရှားထားလိုင်းဟောင်းနဲ့တနည်းဖြစ်သူတို့ကိုအစိတ်ခတ်တတ်ဖို့ကြံစည်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့အမေရိကန်ပြည်ထောင်စုကပိတ်ဆို့အရေးယူမှုအသစ်တွေချမှတ်ခဲ့တဲ့အပေါ်လက်တုံ့ပြန်သွားမယ်လို့